hopes and dreams die hard, and sometimes they leave kind of an emptiness inside. အခါဒီလိုတော့ညမှန်းထားတဲ့ဟာမျိုးလေးချက်တွေအားလုံးခက်ခက်ခဲခဲနဲ့ပုံစံတော်ကြီးတဲ့စိတ်နှလုံးထဲမှာတော့ဗလာဖြစ်သွားတာပေါ့နော် But remember, God said that they were blameless before men and their hearts were blameless before God. ကဲဒီနေရာမှာတဲ့လူတွေမြင်တဲ့အတိုင်းသူတို့လည်းရောက်မှာရှိလူတွေရှိမှာအပိကင်းစင်ကြတယ်တဲ့ဝိပါဆရာရှိဘူးတဲ့ဘုရားရှိမှာလည်းခေါင်းမြတ်ကြတယ် So in spite of this sorrow of not having children, they still kept their faith. ကဲဒီနေရာမှာအခုဒီလိုခေါင်းမြတ်တဲ့လူပါဆိုရင်ဇနီးအဖြစ်ကလေးမရနိုင်ဘူးတဲ့ဘုရားတခင်ကဆောင်ပြီးသင်ချုပ်ထားတယ် They did their duties, they trusted God through the disappointment. ဒါမဲ့ဒီလိုစိတ်ပြည့်စရာအခြေအနေမျိုးမှာသူတို့ဟာဒီဘုရားတခင်တို့သူတို့တာဝန်ကြတဲ့တာဝန်ကြီးကြီးပွန်းပွန်းထမ်းဆောင်တယ်ဘုရားတခင်ကိုယုံကြည်အားကိုးမဲ့အားကိုးကြပါလေတဲ့ And this raises the question, what about us? ကဲဒီနေရာမှာမိခွန်းကျွန်တော်မိချင်တယ်သူတို့နေရာမှာကျွန်တော်ရက်တည်တယ်ဆိုရင်ငါတို့အတွက်ဘယ်လိုနေမလဲငါတို့ဘုရားရဲ့အလိုကိုကျွန်တော်ဆောင်နိုင်မလားနောက်ပြီးဘုရားကိုဆက်လက်အားကိုးမဲ့အားကိုးနိုင်မလား When God is silent in response to our prayers, are we still faithful? ကဲကျွန်တော်တို့ဆုတောင်းတယ်ကျွန်တော်ဆုတောင်းချက်ကိုအထီးပေးဖို့ဘုရားတခင်ကပြင်းနေတဲ့အချိန်မှာငါတို့ဘုရားအပေါ်မှာသစ္စာရှိပါမလားတဲ့ Things get very interesting for Zechariah in verse 8. ကဲဒီနေရာမှာယေခရယာနဲ့အဲလိဇဘက်တို့အချိန်ကစိတ်ဝင်စားစရာကောင်းတယ်တဲ့အခန်းငယ်၈မှာကျွန်တော်တွေ့နေပါတယ် Once when Zechariah's division was on duty and he was serving as priest before God, he was chosen by lot according to the custom of the priesthood to go into the temple of the Lord and burn incense. And when the time came for the burning of incense, all the assembled worshippers were praying outside. ကဲအခန်းငယ်၈ကနေ30မှာကျွန်တော်ဆက်ဖတ်ဒီတိုင်းဆက်ဖတ်မယ်နော်ယေခရယာဒီမိမိအတင်းနဲ့ကွာအလက်တင်ရွေးဖျားသခင်ရှိတော်၌ရစ်ပြောအဖို့ကိုဆောင်ရွက်တည်တွင်တဲ့ရစ်ပြောထုံးစံအတိုင်းစာရေးတံချတဲ့ဖေးပူဒီထာဝရဘုရားဤပိမန်တော်အတွင်းသို့ဝင်၍နတ်တာပေါင်းကိုမိရှုရ၏ထိုတို့နတ်တာပေါင်းမိကိုမိရှုဒီအချိန်တွေတဲ့လူများအပေါင်းတို့သည်ပိပါ၌ဆုတောင်းရမိကြ၏တဲ့ The burning of incense was after the afternoon sacrifice. It was about 3:30 in the afternoon. ဒီနတ်တာမီးရှို့တဲ့အချိန်မှာဆိုရင်တို့ဝတ်ပြုနတ်တာမီးရှို့တဲ့အချိန်ကညနေ3နာရီခွဲအခုကျွန်တော်တို့နည်းနည်းလောက်ကြာသွားပြီနော်ခုနအစီအစဉ်စတဲ့အချိန်ရောပေါ့နော်3နာရီခွဲတော့မှတို့နတ်တာမီးရှို့ပါတယ်တဲ့ One priest would go into the holy place and offer incense before the Lord. ကဲယေပရောဟိတဘာကတန်ရှင်းတော့အခန်းကိုဝင်ပြီးတော့အဲ့ထဲမှာနတ်တာမီးရှို့လေးရှိပါတယ်တဲ့ Now the temple in Jerusalem that Jesus visited was Herod's temple, and it looked something like this. တခင်ခရစ်တော်ခေတ်တုန်းကတဲ့ယေရုရှလင်မြို့မှာရှိတဲ့မိမန်တော်ရဲ့ပုံမှာဒီမှာရှိတယ်တဲ့ဒါနဲ့ဒီတဲ့ They had built a retaining wall and made a big square platform on the top. အရှိဒီနေရာမှာဆိုရင်တော့ဒီလိုကြီးတဲ့ platform ပေါ့နော်စီးနေလို့ထားတယ်တဲ့ You may see in the news a place called the Wailing Wall, which is where the Jews worship today. ကျွန်တော်တွေ့တဲ့အတိုင်းပဲတဲ့ဒီနေရာမှာဆိုရင်ယူလိုမျိုးတို့ကသူတို့ဘုရားခင်ကိုဝတ်ပြုကိုးကွယ်နေရှိပါတယ် It is actually these foundation stones which are all that are left of the temple. သူပြတဲ့ပေါ့အဲ့ဒါဥပ္ပိတိပေါ့အဲ့ဒါ foundation ကြောက်တွေပေါ့ The temple itself was a rectangular building right here in the middle. ဒီမှာတော့အကျဉ်းတော့အထဲမှာဒီသူပြတဲ့နေရာတွေပဲနော် And outside of that was a series of courtyards. ကျန်တဲ့ဟိုအပြီးနဲ့ဟိုပြီးတဲ့ဟိုပြအဆွေးနဲ့ခေါ်ရဆိုပြီးတော့တရားဆေးပုံစံပေါ့ခေါ်ရဆိုတော့တရားရုံးမှာဆိုရင်တရားစီတဲ့နေရာပေါ့နော်အဲ့မှာဆိုရင်သူခွဲထားတယ်အဲ့လိုပေါ့အခန်းခွဲထားတဲ့အရှိ But you can အဲ့ဒါဥပ္ပိတိပေါ့အဲ့ဒါ foundation ကြောက်တွေပေါ့ The temple itself was a rectangular building right here in the middle. ဒီမှာတော့အကျဉ်းတော့အထဲမှာဒီသူပြတဲ့နေရာတွေပဲနော်
And outside of that was a series of courtyards. ကျန်တဲ့ဟိုအပြီးနဲ့ဟိုပြီးတဲ့ဟိုကိုပြဆိုရင်လည်းခေါ်ရဆိုပြီးတော့တရားဆေးပုံစံပေါ့ခေါ်ရဆိုတော့တရားရုံးမှာဆိုရင်တရားစီတဲ့နေရာပေါ့နော်အဲ့မှာဆိုရင်ခွဲထားတယ်အဲ့လိုပေါ့အခန်းခွဲထားတဲ့အရှိ But I'm hoping at least you can get some idea of the size here. It was a huge place. ကျွန်တော်အနေနဲ့အတိအကျပြောလို့ဆိုတော့ဒီထဲမှာ And as you came in, you were allowed, if you were a Gentile and a worshiper of God, you could come in and you could come into the court of the Gentiles, which is this area right around here. အကယ်၍ဒီလိုဟာဆိုဒီပြီးမှတော့ထဲမှာဝင်ပြီးတော့ဘုရားဝတ်ပြုမယ်ဆိုရင်တော့လေငါတို့ကဂျန်တယ်လူမျိုးတွေဆိုတော့ဘူးဂျန်တယ်ခေါ်ဆိုတဲ့နေရာမှာဂျန်တယ်လူမျိုးတွေဒီနဲ့ဘုရားဝတ်ပြုနေတဲ့နေရာမှာပဲကျွန်တော်တို့ဝင်လို့ရမယ်တဲ့အဲ့မှာပဲ And that was the area that Jesus threw all the money changers out. အဲ့ဒီနေရာမှာပဲတဲ့တခင်ဖြစ်တော့ခိမှာပေါ့နော်ဒီလူတွေကအငွေတဲတယ်အယောင်းအဝယ်လုပ်နေတဲ့နေရာအဲ့ဒီဂျန်တယ်ခေါ်မှာအဲ့မှာပဲသူကစစ်ဆိုးပြီးတော့မောက်ပုံမောင်းထုတ်တဲ့နေရာပဲဖြစ်တယ်တဲ့ And he quoted the Old Testament where it said, "My house will be called a house of prayer for all nations." နမဟောင်းကျန်ထဲမှာဆိုရင်ဘယ်လိုလာလဲဆိုတော့ငါရဲ့အင်တော်ဟာဆုတောင်းတဲ့အင်တော်ဖြစ်ရမယ်လို့ကျမ်းစာလာပါတယ်တဲ့ But you've made it a den of thieves. ဒီလိုအဖို့တမြဒီနေတဲ့ဟိုနေရာဖြစ်အောင်ခင်ဗျားတို့ပြုလုပ်လိုက်ပါတယ်ဆိုတော့တခင်တို့စစ်ဆိုပါတယ်တဲ့ Okay, then in the front of the temple, which you really can't see very well, there was the court of the women. နောက်ပြီးတော့နည်းနည်းအထဲမှာအခန်းကွယ်တနေရာမှာဆိုရင်အထဲမှာဆိုရင်ဒီအမျိုးသမီးနဲ့ဆိုင်တဲ့ court ဖြစ်တယ်တဲ့အဲ့မှာအမျိုးသမီးတွေအဲ့ဒီမှာနေတယ်တဲ့ If you were a Jewish woman, you were accorded the respect and the ability to come in one step closer than the Gentiles into the courtyard in front of the temple. ဒီလိုဟာဆိုရင်ယူအမျိုးသမီးများဖြစ်တယ်ဆိုရင်ဒီဂျန်ကယ်လူမျိုးတဲ့ဘုရားသခင်နဲ့ပုံနီးကတဲ့တော့အဒွိနည်းနည်းအဒွိကြအောင်နောက်တစ်စစ်ထဲမှာဆိုရင်ဒီထိုင်ရမယ် And then inside of that was the court of the men. အဲ့ဒီအထဲမှာဆိုရင်နောက်ထပ်တစ်ခုဟာဆိုရင်လည်းယောက်ျားတွေယူအမျိုးသားတွေဘောယောက်ျားတွေထိုင်ရတဲ့နေရတဲ့ခေါ်ဖြစ်ပါတယ် And in the court of the men there were the altars and a number of worship items there. အဲ့ဒီနောက်မှာဆိုရင်အဲ့ဒီအထဲမှာဆိုရင်လည်းဒီမှာ divided into two sections. အခုဒီပြီးမှတော့ချင်းဟာဆိုအစမှာဆိုတော့ရှည်ရတဲ့အကြီးတဲ့နေရာနီးချင်းတွားတယ်တဲ့အထဲမှာဆိုရင်အခန်းချင်းမြောင်းတဲ့နေရာနဲ့အခန်းခွဲတယ် And it's into this first section that one priest was allowed to go once a day to burn incense. အဲ့ဒီအခန်းတစ်ခုထဲမှာတဲ့အဲ့ဒီတစ်ခန်းထဲမှာဆိုရင်နေ့စီနေ့တိုင်းပေါ့ဒီရပြောတပါးကတလိတစ်ခါတနည်းတစ်ခုဝင်လို့ရတယ်တဲ့ It was about 2/3 of the temple. အဲ့ဒါဆိုရင်အဲ့ဒီမှာဆိုရင်နကိုက်လို့ကျဲတယ်အဲ့ဒီမှာတော့ထားနေနကိုက်လို့ကျဲတဲ့နေရာဖြစ်တယ် And it had a little altar in there that you could use to burn the incense. အဲ့မှာဆိုရင်ယူရတူလို့နတ်တာရှုနေတဲ့နေရာဖြစ်ပါတယ် And then the very last third, that was the holy place, and the very last third was the most holy place. အဲ့ဒီကနေစနောက်ထပ်တစ်ခုရှိသေးတယ်အဲ့ဒီတစ်ခုဟာဆိုရင်တန်ရှင်းတော့အတန်ရှင်းဆုံးခံဆိုပြီးတော့ခေါ်ပါတယ် In the most holy place, or in the first temple, was the Ark of the Covenant with the 10 Commandment tablets, was in that section. အဲ့ဒီထဲမှာအတန်ရှင်းဆုံးခံထဲမှာဆိုရင်လေဒီပြင်ပြတာထားပြီးတော့ချက်ပြင်းရတော့ဆေပါလို့အဲ့ဒါကိုအဲ့ထဲမှာထည့်ထားပြီးတော့အင်းထားတဲ့နေရာဘုရားသခင်တွေ့ရတဲ့နေရာတန်ရှင်းဆုံးခံဖြစ်ပါတယ် But that part of the temple was so holy, the most holy place, that a priest could only go in there once a year. အဲ့ဒီနေရာတအားတဆင်းတဲ့တွေ့ကြောင်းတဲ့တအားတဆင်းတဲ့တွေ့ကြောင်းအတဆင်းဆုံးခံဖြစ်တဲ့တွေ့ကြောင်းတနည်းမှာဒီရပြောဟိမင်းကြီးကတနည်းမှာတခါပဲဝင်ခွင့်ရတယ် And that was the Day of Atonement when the one priest went into the most holy place in order to make atonement for the sins of the people. အဲ့ဒီနေရာမှာတဲ့ရပြောဟိတပါကဒီတနည်းတခါအမျိုးဒီကအမျိုးသားအားလုံးရဲ့အဖြစ်ဖြစ်လို့တဲ့
bit people that need the bit of a way below the other can see my do a bit arm which don't want to we are one meet she my head. But every day, a priest would go into the holy place and burn incense. I mean, yeah, that's in the can so then young. If you are means the bada, the yet the car, Melan will be or to not a mission is in my head. And Zechariah had to go into that place in order to burn incense, and it was a great privilege to do that. Yeah, according to my clear has really that's in the content of we be or not a mission who Town Java. Any town Java has we in only Peruvian computer pide, rest Peruvian computer pide a hook town the cookie by the area. And it was really a very simple procedure. He would take the hot coals in a container, and he would take the incense, and he would go into the holy place. And he would place those hot coals onto the altar. And he would sprinkle the incense on the hot coals. He would bow down before the Lord. And then he would walk outside in the afternoon, and he would bless all of the people who were waiting. It was a very high honor to do this. Well, Zechariah suddenly realizes that he is in the most holy place where only one priest was allowed to go at a time, and he was not alone.